没理。去嘛嘞，都吃啦。健康健的耶，勇气健的耶，多数的阿达没回。Mickey 嘛，东山来个。来，你咋好了吧？怎么样？到时候嘛，你的妈妈来的嘛，别的没得。好吧嘞，阿龙，我有阿爸有娘，我有姨妈的有，妈姨有，变来路要下巴比。啊，下巴，给点下巴比，点下巴比，点下巴比。点了，点了。走你爸的，吃个里头，吃的，阿拉家屋里吃的。今年你变鞋吧，我咯。鞋吧，鞋吧，鞋吧，鞋吧。 我住弟弟。对啊，阿海。地公干爹吧，我们家。干爹嘛，干爹嘛。我跟他没相干，干爹没。完了，来家吧，来去吧，啥来着？老子多少？这不需要，这全部需要。这没啥的吧？这没啥的吧？你们拿回多少？拿吧，没拿吧。 ที่กูกาจีบยาวเอาเนี่ยกาบยาวเนี่ยไม่รู้เด็กแก่ยาเลยเนี่ยเกี่ยวกับลูกว่าช่อเรนล่าเลยพี่น้องเนี่ยจ้าบีเนาะไม่รู้ว่าพี่น้องเนี่ยปีน้ำมันนี่หรอลูกลูกลาบอะไรมาเนี่ยที่ต้องยาวกับข้ามาอันนี้มีสูงอยู่ไล่ข้ามามันเลยอ่าน้องมีอะไรสูงเนาะเนาะแต่ตอนนี้มาสูงเลยเด็กเนี่ยโตคนโตเนาะเชิดโตเนาะคนลีกาแล้วจะเริ่มตัวยาโก้เล่ต้องเล่คนเนี่ยเสกุยาเต้ แต่ลงมาจะมาเลยกลางจะมาเดี๋ยวมาก็จะมาเลยเขมรข้างหน้านี่จะนำไปวางไหมเนาะไล่เลี้ยเลยเอาที่ดูดูวางเนาะไล่เลี้ยจะดูดูบ้านสิเดี๋ยวโน่ไล่จะด่าเนาะอ่าอยู่วันนี้เนี่ยยาลาไปสุดาเลยเดี๋ยวโน่มาเลยดูเลยเนี่ยไม่รีดีกูพอไปบ้านไหมน่าเอาทุกเดี๋ยวเป็นทุกมาเลยสุดาเลยเดี๋ยวไปบ้านไหมสิถ้าไปไม่ได้คู่เลยไปเนาะเดี๋ยวโน่พวกนั้นไปน่าลงชาดาบ้านเองเย่ ปกนั้นเป็นนรกชาดาบาลไอ้โชว์ทุกลิ้นเลยโดยโชว์ทุกลิ้นเลยไม่ยาวเบาอุบยาเนื้อวันเลยเนื้อวันเลยกันยาโดยโชว์นั่นเป็นเนื้อวันเลยเนื้อวันเลยกันยาแล้วก็เด็กที่ไรก่อนเนี่ยแต่ที่กูโน้ว่าเจ้าหนุ่มนี่เด็กเตรียมวิ่งออกไปเบาไหมเนาะที่กูโน้ที่วัดตาโชว์ดุ ที่โชว์ดุเก่าแค่มาหายวัดตาโชว์บ่เนาะที่เดี๋ยวมาสรุปเจนนี่เลี้ยวคนละช่องบ่คนละช่องบ่เลยเนาะไอ้เรื่องเว้าเจ้าเนี่ยอ่ะแม่มาบุญยิ่งเสียก็เลี้ยวตรงยามาเช่เลี้ยวตรงยามาแต่เป็นแม่ที่นี่ไล่มาสรุปแล้วก็สิตรงดาวงายาในปีบ้านเนี่ยไอ้เราอยู่เสียดูเวียอาเปรย์ได้อาเปรย์ได้หัวเนาะที่เราอยู่ตะทุกและสาวปีบ้านเนี่ยเช่และสาวปีบ้านเนี่ยไอ้เรา ที่กูนึกว่าอัดทุกเดียวเว้ยเดียวกันเลยเล่นเล่นเล่นลาทีบาลางาเซยูยงาเซฮ่าฮ่าลาโชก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 าลาโช
ဆိုတာကိုယ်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 
ားချောက်လေးရဲ့ဈေးကိုပြောပြပါမယ်ရှင်အရင်တော့ဝတ်သားချောက်ရဲ့မူလဈေးက6200ပါရှင်6200ပါဝတ်သားချောက်အဲ့ဒါကိုအခုတီကုန်းရဲ့ live မှာဆိုလို့ရှိရင် 9500 နဲ့ပေးပါမယ်10တော့ဝယ်ရင်တထုပ်လက်ဆောင်ပေးမယ်အထုပ်တရာဝယ်ရင်10တော့ free ရမယ်ရှင် promotion ရတော့အထုပ်တစ်ထောင်ဝယ်လို့ရှင်တော့အထုပ်တရာထောက်တရာဆိုတော့
ကဲကိုဟာကိုရောင်းမအောင်ဒီနေ့ညအထုံး9000ကုန်ဟိုင်းနာပြီပါဘာလို့တော့ order 9000ထားတာ9000တည်းခေါ်ပေးပါလေကောင်းอ่ะကောင်းရေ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 အထုပ်9000ဝယ်ရမယ်เนาะကောင်းလိုင်းကောင်းနေရင်ကြောက်အောင်ပါတယ်ကျေးဇူးတယ်ကျေးဇူးနေရေ40000ကျေးဇူးပါခင်ဗျာကျွန်တော်တို့ဟုတ်ကဲ့เนาะချစ်လို့ကြည်တာရောဒီရဲ့တော့တက်မဟာရဲ့အားပေးတဲ့တရားသာရှိရဲ့ဝောက်ကြောင့်အပိစင်တဲ့လူတွေအားလုံးတည်တည်မှာလိုက်ရင်ရှယ်လေးလုပ်ပေးပါဦးချစ်တဲ့သူတွေအကုန်လုံးချောချောသုံးတုံးအဆက်သုံးတုံးအသားကြောင့်လေးတို့ယူပါမယ်ချစ်ကြပါစေနောက်ပါတုံညာလေးဆဲလိုက်ရင်ပုံကောင်းမယ်ချစ်ပါကြီးချောချောကျေးဇူးပါချစ်ပါကြီးချောရယ်ပြန်နောက်ထပ် message ကိုသွားပေးပါနော်စီဗီယိုသွားပေးပါပြမဆလို့ပါဖုန်းနံပါတ်တွေကိုလည်းပြန်ပြီးပြောပြပါမယ်ဒီဖုန်းနံပါတ်နှလုံးကပို့ပေးလာရတယ်ကောင်းအောင်ဝင်မယ်ဒီဝိုင်းနဲ့ပို့ပေးပါနိုင်ငံတကာကုန်ပို့ပေးပါလို့ပါတယ်ဗျာမပြောရအောင်နဲ့ဒီချောကဘယ်သူอ่ะဒီချောရေချောချောရေဥစိုးအဖောက်ချောချောပါဟုတ်တယ်ဟုတ်တယ်ဟုတ်တယ်လေဒီဝန်တိကလာရလားတစ်ချက်ပြောပြမယ်ဝင်လွှဲရင်ရတယ်လို့ပြောရတာဗောရတာရပါတယ်ရှင့်ဝင်လွှဲမှာဝင်လွှဲမဲ့လူများများ39ဝင်လွှဲမှာရပါမယ်နော်39ခွန်3လုံး83လုံးခွန်45နောက်တစ်တလုံး39 43 89 3931အဲ့ဒီဖုန်းလေးကိုပဲ join ပေးပါကျေးဇူးပါခင်ဗျာဥမာဝမင်္ဂလာပါဗျာတဲ့မင်းဥမာအခုထွက်တော့ကျွန်တော်တို့လေ20မိသားလေး hi ဟိုင်းမင်္ဂလာပါဥမာစက္ကန့်20နာရီကဲရွှေတီထက်ဆိုတဲ့သမီးလေးမင်္ဂလာပါရှင်ဟယ်လိုတဲ့ဒီကိုနဲ့ကိုကြီးတဲ့ဦးမျိုးတို့ရေတဲ့ဟောကိုကြီးပြောပြမှာဒီကြပါဦးမျိုးဖြစ်သွားဘယ်လိုဖြစ်လို့ဦးမျိုးဖြစ်သွားလဲအခုနဲ့ကြည့်ရတယ်ဒီမှာလေးဆိုတော့ဒီမှာတော့ဒီကိုနဲ့ကိုကြီးတဲ့ဦးမျိုးတဲ့အဲ့ကြောင့်လေငွေလွှဲထားတဲ့ customer တွေပြောချင်ပါတယ်ခင်ဗျာတပတ်အတွင်းအမိရောက်ဖို့ပေးပါမယ်เนาะကိုရာတွေကအရင်များတဲ့အတွက်ကျွန်တော်စက်စားမှုပြတဲ့အချိန်နောက်ဆုံးတပတ်ပါเนาะတပတ်မိုင်းဘုံတပတ်တကယ်တည်းတော့လည်းဖြစ်စီဖြစ်မှာမိုင်းဘုံ9ရက်အတွက်ပြောရပါခင်ဗျာဟုတ်ကဲ့ပြန်ချုံးနေကြတာတဲ့ဒီချိုးကလုတ်ပြန်နေတာဘိုင်းနေရရန်လာတယ်ရန်ပါတော့ဂျပန်ပို့ပေးတာဂျပန်ပို့ပေးတာတဲ့တိတိဝင်းကတော့ဝမ်ကြောင့်အချိုးလေးတော့9000ပြည်အောင်ဟုတ်တယ်အဒီဝီနီမအဝီနီဝက်ချောင်းချေလေးတော့တဲ့ဟုတ်ကဲ့ပါရပါတယ်ခင်ဗျာဝီနီဒီကိုနဲ့ဝီနီဇာနီကလည်း3မျိုး10ထုတ်ပေးပါတဲ့ဇာနီဟုတ်ကဲ့ပါကလေးလေးဟာချက်ပေါက်ကိုသွားပေးနော်ဇာနီရေချက်ပေါက်ကိုသွားပေးပါနော်နောက်ဖုန်းနံပါတ်နှလုံးချထားပါတယ်ရှင့်အဲ့ဖုန်းနံပါတ်နှလုံးမှာပါလေပေးရဆုံးနဲ့ပြပါစေပေးရဆုံးနဲ့ပြပါစေမဲဖောက်ပေးပါတော့ဟုတ်တယ်ခဏလေးလူတွေဖောက်ပါပါခင်ဗျာလို့ရှိရနော်လည်းပါမေးဖို့ရှိတယ်နော်ရှိတယ်မတိအောင်ခိုးစားမလို့တဲ့ငါတို့ပို့ပေးပါတဲ့ချောရည်တဲ့ငါတို့ယူမယ်နော်တဲ့ဘယ်သူလဲမသိဘူးနော်ရပါတယ်ခင်ဗျာသုံးဆောင်စလုံးချစ်တယ်ကျေးဇူးများကြီးတင်ပါတယ်သုံးဆောင်စလုံးကလည်းချစ်ပါနဲ့ချစ်စရပါတယ်သူကျနော်ဘာတိလိုက်ချစ်ပျော်စရာကြီးတဲ့အများကြီးရပါတယ်ဟုတ်လားတရားဟောရပါတယ်ရပါတယ်ဒေတာတော့ဒါတော့ဒေတာတော့ဟုတ်ดิจ๋าရှိရဲ့လေเจ้าเจ้าဘယ်လိုရောက်ဝဲဦးเจ้ามาခင်ဗျာဝဲဦးเจ้ามาခင်ဗျာเจ้าเจ้าဝဲဦးเจ้าရဲ့တာယာလေးလက်3မျိုး3ထုပ်ကျေးဇူးများကြီးတင်တယ်3မျိုး3ထုပ်မယူနဲ့10ထုပ်ပြည့်အောင်ယူလိုက်တာနဲ့တစ်ထုပ်လက်ဆောင်ရမှာဖြစ်ပါလေဟုတ်ကဲ့တစ်မျိုးကိုတစ်ထုပ်တော့ပို့ယူလိုက်3မျိုး3ထုပ်3ထုပ်4ထုပ်နော်3မျိုး3ထုပ်3ထုပ်4ထုပ်အဲ့လိုလေးယူလိုက်10ထုပ်ဆိုအဲ့ဒါဆိုတစ်ထုပ် free ရတယ်နော်အာခင်မာချိုကချစ်ကိုကြီးအော်ကိုကြီးဆိုရေးတဲ့အဲဒီချိုးဒီချိုးမနာထောက်ယူပါလေလို့ဝသားကြောင့်ငါတို့ပါတဲ့ဟုတ်ကဲ့ပါဆယ်ထုပ်ယူလိုက်ပါလို့ဆယ်ထုပ်ယူရင်တစ်ထုပ်လက်ဆောင်ရပါဆိုတကယ်ဝသားဆိုကောင်းတယ်ဒီလားကျွန်တော်အမြဲတမ်းချက်နေရလေးလေးအရင်ကောင်းပါဒီချိုးဒီချိုးနောက်ထပ်စိုက်ပါပေးကြတယ်နောက်ထပ်မာမပေးကြတယ်အဲ့ဒါဆယ်ထုပ်ပါတရားဆောင်ပါအော်ရွှေတီထက်က3မျိုးပေါင်း10ထုပ်ယူပါမယ်ဒီကုန်းတို့ချစ်လို့အားပေးလိုက်ပါဝေဝေနင်းဝဲဦးကြောင့်အချိုးငါတို့အသားကြောင့်ငါတို့ကျေးဇူးများကြီးတင်တယ်တစ်ထုပ်ပို့ရပါပြီတမီးရေရွှေတီရေဟုတ်ကဲ့ပါပြောလိုက်မယ်နော်မြေဒီတက်ကလေးဟိုပါဟိလာကြော်လေးဟိုပါခါရာခါရာအော်အဲ့ဒါငယ်နေရရှိတည်တဲ့ဟိုပါ3မျိုးပေါင်းနဲ့10တို့ချမပေးပါတဲ့ညီမလေးနန္ဒာရေ10တို့အားလုံးချစ်တယ်နော်တာယာလင်းလက်ကျေးဇူးပါညီမလေးမန္တန္တာဘယ်တော့ယူမလဲချစ်မချစ်ညီမလေးအာအဲ့ဒါဘောဘောပဲတာယာလင်းလက်ချစ်ကိုကြီးရေမန္တန္တာညီမလေးရေ
ပေးတဲ့ဆုနဲ့ပြပါစေ။ဟုတ်ပါတော့။ဟုတ်ပါတော့။အပင်ထောက်ထားတဲ့ပေးချက်စီဒီမှာလာပေးကြပါ။ပေးနေပါတယ်။မကောင်ကိုကြီးကိုမျိုးနဲ့တော့ဆိုအပေးနေပါ။တကယ်ချမ်းသာအရင်ကောင်းနေပြီးချိုးရဲ့မျိုး။ဟုတ်တယ်။တွင်တွင်အချိုးဆယ်တော့ဟုတ်ခဲ့ပါ။ပင်ထောက်ထားတဲ့ပေးချက်စီဒီမှာလိမ့်စာဖုန်းလေးတွေတော့သွားရေးပေးကြပါနော်။ဒီလိုအများကြီးတင်ပါတယ်။ချက်ခင်ပါလေဒီဝသားချောက်လေးကိုရေလေးစိန်ထားပြီးတူးသွားပြီးဆိုရင်ချက်တဲ့မှာရတတ်ဖို့ရှိရမှာ။တုံးလေးတုံးပြီးကျွန်တော်စဉ်းစားတော့ချက်တယ်လို့ပဲခင်းချင်းတူးနေတယ်လို့ချက်ဆိုင်။လုံးဝလုံးဝမတူညီတဲ့အရာသာနဲ့လူတွေကမာလာဆယ်တော့ဆုံးတော့ရလည်းရတယ်နော်လူတွေကမာလာဆယ်တော့ရပါတယ်ခင်ဗျာဒီစီယာငါတို့3မျိုးတဲ့အားလုံး3မျိုးရေ15တို့ကျေးဇူးများကြီးတင်နေကျမ်းမချမ်းသာကြပါစေအားပေးရစမြာမာလာဝောက်ကြောင့်ငါတို့ငါတို့တဲ့နောက်ထပ်ငါတို့ခုနငါတို့နော်ဟုတ်တယ်ဒီလိုဆယ်လို့ကျေးဇူးတင်ပါတယ်ဝသားကြောင့်ရေခုနမာလာဝောက်ဘာလဲဘယ်တော့လဲပြောပေးဦးမန္တနာညီမလေးရေအဲ့တော့ကိုတို့ကဝက်ဦးကြောင့်ကကောင်းတဲ့မဟာမှာ2မျိုးရှိတယ်အချိုနဲ့အဆက်နဲ့ပါအချိုပဲယူယူအဆက်ပဲယူယူလာညီမလေးဈေးတူလာမတူနော်တို့ဘာလဲဒါအချို့ဟုတ်ကြောင်းချွာ3500ချက်ပါချွာ3500ချွာဒီ live ထဲမှာ3500နဲ့ရမှာเนาะတကယ်တမ်း4300ရောင်းပါတယ်ဝတ်သားချောက်က9500နဲ့ရပါမယ်6200ကိုအပေါ်ရဲ့မြန်မာနိုင်ငံရဲ့လုံးဖို့ပေးပါတယ်မာလာက4500ကို3800နဲ့ရောင်းပါတယ်မာလာထိုင်းလို့လာတဲ့ထိုင်းလည်းပို့ကိုကိုတော့ပြန်မချိုးမခင်မချိုးကပေါင်း10တော့တဲ့ခီဆိုမခင်ပါလက်ဆောင်တစ်ထုပ်ထည့်ပေးပါတစ်ထုပ်ထည့်ပေးပါမယ်ရှင်မကောင်းဖြစ်နေတယ်လေပါချိုးညက်တော့ချိုးညက်တော့အချိုး10တော့ဟုတ်ကဲ့ပါထည့်ပေးပါမယ်เนาะညီမလေးအဲ့ခုပြင်ထောက်ထားတဲ့မစင်တာလေးမှသွားပြီးတော့ page လေးမှသွားပြီးတော့ကွန်တက်လေးလုပ်ပေးပါเนาะအမမရတာပါကျွာဟိုကြောင်ပါရေဘယ်ဦးကြောင်20လောက်ပါတဲ့ခင်ခင်ခရတာဗောဗျာ120ကျေးဇူးများကြီးတင်ပါတယ်ဆောင်းရပါမယ်เนาะโอเคပါအခုมาတယ်ဒီဈေးလေးနဲ့ဗောเนาะ short ဈေးနဲ့ရတဲ့လူတွေကကြည့်ပေးมาအခုဒီအတော်အတွက်มาညညညညပါလေညီလေးမရောက်သေးပါဘူး live ပြီးတာနဲ့အဲ့ဒီဈေးနှုန်းနဲ့မရတော့ဘူးเนาะချစ်ကလေးတို့တဲ့လားအဲ့ဒါကြောင့်မလို့ဒီ light အတွင်းမှာလည်း order တွေမှာငွေလေးကိုလည်းချက်ချင်းတွေပေးပြီးဒီမှာပေးဆိုတဲ့နေရာမှာလည်းအခုပြန်ထောက်ထားတဲ့ဒီရဲ့ page ကဖုန်းနံပါတ်လေးမှာပဲလွှဲပေးလို့ရမှာပါเนาะတန်တဲ့ဟာကြီးကအတူရောင်နေဟုတ်ပါတယ်ခင်ခါရိုးရိုးဝက်ကြောင်20လောက်ပါခင်ခင်ခါရိုးရိုးဝက်ကြောင်20ရပါတယ်ခင်ဗျာခုနက37ကျော်ပါလားမလားဘောအဲ့တော့အဲ့ဒီဟိုဟာကိုလည်း live ဖြေအောင်ခုန live ဖြေတော့ပါလေ comment တွေ live ဖြေလက်ကြည့်ရမှာအဲ့ကောင်100 kg ကျော်ပါလုံးဝပြီးပါအခုနေနေမှာဝါဖြစ်သွားပြီ line ကဝီချင်းလေးဖြစ်သွားပြီဖြေခိုင်းတယ်မလို့ကြည့်လိုက်ပါရအောင်အေးအေးမြင့်နဲ့အချိုနဲ့ဝက်ပေါင်ချောင်းနဲ့မာလာတက်တယ်ဟုတ်ကဲ့မအေးမြင့်ဟုတ်ကဲ့မအေးမြင့်ကဝက်ချောင်း10တုံးအေးမြင့်အချိုတင်ပါတယ်အချိုဝက်ချောင်းအချိုက2ထုံးဝက်ပေါင်ချောင်းက2ထုံးမာလာက1ထုံးဟုတ်ကဲ့ပါရှင်ကျေးဇူးများကြီးတင်ပါတယ်ချက်ပေါက်မှာသွားပေးပါနော်ဆိုလင်းအောင်ဆယ်တော့ဝဲဦးကြောင့်ဟုတ်ကဲ့ကျေးဇူးများကြီးတင်ပါတယ်ခင်ဗျာဝဝေနှင်းကျေးဇူးပါနော်ပေတော့တော့လည်းပေးချက်စီပြီးတော့ပါဝဝေနှင်းကျေးဇူးများကြီးတင်ပါတယ်ရှင်ဟင်မရလဲဟုတ်လားအွန်လိုင်းဈေးသာကြည့်လေးရှင်ဗျာနန္ဒာဟုတ်ပြီညီမလေးနန္ဒာရေအချိုဆယ်တော့ကျေးဇူးများကြီးတင်တယ်ဟိုနေ့ကဟိုကိုနေမကုံတော့ဟောနေမကုံတော့ဟောညီမလေးပေးထောက်ထားတဲ့ပေးချက်စီပြီးကိုသွားပေးပါညီမလေးနန္ဒာမန္ဒာအချိုးဆယ်တော့ဆယ်တော့ကိုဘယ်လောက်လဲတဲ့အချိုးဆိုရင်တော့4300ရောင်းတာကိုဒီ live ထဲမှာတစ်ထုပ်ကို3500နဲ့ရပါမယ်အဆက်ဆိုရင်တော့ပုံမှန်ဈေး4500ကိုဒီ live ထဲမှာယူရင်3800နဲ့ရမယ်ဝတ်သားကြောက်ထုပ်ကကြတော့ပုံမှန်ရောင်းတဲ့ဈေး6200ကိုဒီ live ထဲမှာယူရင်9500နဲ့ရပါမယ်အဲ့ဒီလို short ပေးတဲ့အပြင်ဆယ်တော့ကြိုက်တာယူဆယ်တော့ပြည်တာနဲ့တစ်ထုပ်လက်ဆောင်ရမှာဖြစ်ပါတယ်ဟုတ်ကဲ့ဆိုတော့အချိုး5000တဲ့ဟုတ်ကဲ့ဖို့တော့ရေးကျေးဇူးပါခင်ဗျာဟိုပေးစလိမှာပေါ့ဗျာ။ဒါပဲလေပို့တော့ပါခင်ဗျာ။ပို့ပေးတာပေါ့ရှင်ပို့ပေးပါရဲ့။ဖြတ်ပြီးပြောပြချင်တာဗျာကျွန်တော်တို့ဘယ်မြို့ပဲဖြစ်ဖြစ်တော့အိမ်ရောက်ငွေချေမရပါဘူးငွေကြိုတွဲရပါတယ်နော်။ကျဲဦးကြောင်းတော့မရှိပါဘူးချစ်ညီမလေး။အောင်တီဆိုးကလည်းငွေတွဲပြီးသွားပြီတဲ့ကွီးမျိုးမင်းဆိုးကြီးတဲ့။ဟုတ်ကဲ့ပါ။ငွေလည်းပြီးသွားပြီကွီးမျိုးမင်းဆိုးကြီးအောင်တီတီ။ဆိုးကြီးဟုတ်ကဲ့ပါရှင်ကျေးဇူးများကြီးတင်ပါတယ်။ရေးလေကိုရောင်းရတာကျွန်တော်သချင်းတော်မဆိုနိုင်ဘူး။ဆိုချင်းဆိုရတယ်ဘယ်ဘရန်ဒီထွက်တာလဲ။ How much?
ဟောင်းမက်စ်ကပုံမှန်ရောင်းရင်ဝုန်းကြောင်က 4,300 ဒီ live ထဲမှာ 3,500 နဲ့ရပါမယ်ခင်ဗျာ။ဝတ်သားဆောက်ကပုံမှန်ရောင်းရင် 6,200 ဒီ live ထဲမှာ 9,500 နဲ့ရပါမယ်။ဘာလိုက်ဝုန်းကြောင်ကပုံမှန် 4,500 ဒီ live ထဲမှာ 3,800 နဲ့ရပါမယ်။ဒါလည်းဒီ live အတော်အတွင်းမှာပဲရပါပါ။ရပါပါ။ဘယ်နဲ့ပြန်မလဲရပါမယ်။ live ပြီးတဲ့အချိန်မှာဝယ်ရင်လည်းကျွန်တော်မရပါဘူးခင်ဗျာ။ပုံမှန်ဈေးနဲ့ပဲဝယ်လို့ရပါမယ်။ဝယ်လေးတွေတော့ဂျုံတွေရပါမယ်နော်။ဝယ်လေးတွေဂျုံတွေထားမှာပဲဒီကျွန်တော်တို့သမတ်ထားတဲ့ဇလီးနဲ့ရမှာဖြစ်ပါတယ်။အဲ့ဘယ်ဘယ်ဟာဘယ်ယူ၁၀ဒုတ်ယူမယ်ဆိုရင်တထုတ်လို့ရ။နောက်ပေါ်ကအမျိုးအစား၃မျိုးရှိတဲ့အတွက်ကြောင့်အဲ့၃မျိုးကိုပဲ၁၀ဒုတ်ယူမယ်ဆိုရင်ရပါတယ်ရှင့်။ဘယ်မျိုးအစားမဆိုဘူး၃မျိုးပါ။၃ဒုတ်၃ဒုတ်၄ဒုတ်ပေါ့နော်။၃ဒုတ်၃ဒုတ်၄ဒုတ်။ဟုတ်ကြောင်းပါလား။ဟုတ်တယ်။ဝသားကြောင့်လည်းယူရပါမယ်။အဲ့နောက်တစ်ခါမာလာအဆက်အဥစားလေးလည်းမာလာအဆက်လေးလည်းအရဆောက်လို့ပါလို့လည်းသိလား။နော်အဆက်တိုက်တဲ့လူတွေအတွက်လေမာလာအနစ်ကလေးနဲ့အနံ့ရောက်ပါဘယ်လောက်သားထုတ်လဲတဲ့10သားပါခင်ဗျာ10သားထုတ်ပါရှင့် if you buy 3မျိုးဆက်10ထုတ်ယူပါမယ်ကျေးဇူးပါတို့ဆောင်ရဲ့ရောင်းပြီကျေးဇူးများကြီးတင်ပါတယ်ကျေးဇူးများကြီးတင်ပါတယ်တော်တော်ကြတော့ဖတ်ကပီးကြလိုက်ပါရဲ့တော့ခဏလေးရအောင်ခဏကွာတီချောရဲ့ခဏမှခုနမှလာဘလောက်လဲငွေလွှဲမလို့တဲ့ဒါလေးထွက်ပေးတာအညီချောယူခြေသွားပါတော့ချောကအဲအိုင်းတော့ဘာမှချောတော့ဘူးမစင်ချာမှာပြောပါလို့ဒီကွန်ချောရင်မစင်ချာမှာလေးဆက်သွယ်ပေးပါနော်သူကလက်ခံတယ်ကောင်းချက်မှာမစင်ချာမှာတော့ပြောလိုက်ရင်တော့ချောချောကြီးအာရောင်းနေဖွဲ့ပါပို့ပေးလာရှင်နဲ့ပို့ပေးပါလေပို့ပေးပါလေရှင်အခုကြီးငယ်ရဲ့ဟိုဘက်ကမျက်မှောက်တက်ထားတဲ့အခုကြီးရဲ့ညီမလေးပြောတာညီမလေးပြောတာခဏကမာတာဘလောက်လဲတဲ့ငွေလွှဲမလို့တဲ့အဲ့လေဟုတ်ကဲ့ကောင်းချက်မှာလာတဲ့ဟိုသွားတက်မှာလဲမှာမေးပြပါနော်ဒေါ်တင်မိုးခိုင်နေ3,800ဝင်နေတော့ကလေးကောင်းကောင်းပါစေတဲ့ကောင်းမြတ်လေးကျေးဇူးပါတော့ကျေးဇူးများကြီးတင်ပါတယ်ရှင်အချိုးထုံးလေးပြပေးပါလားဒီခုလေးဟမ်အချိုးထုံးကလေးပြပေးပါလားအချိုးထုံးကလေးပြပေးမယ်ချစ်ပါ3,800ဟုတ်ကဲ့တို့တယောက်ကြီးတက်ပို့ပေးလာတဲ့တမီးဒီမှာတော့ခို့တယ်မတည့်လာမယ်နဲ့ပဲမတည့်ဒေါ်တင်မိုးခိုင်နဲ့3,800ဝင်တယ်သူတို့ screen shot လေးတောင်းနေတာလေဒါဒါ screen shot လေးတောင်းပို့တယ်အေးဝင်နေအိုင်းဆောင်ခါလည်းမီအော်ဘာလဲဝတားအချိုလေးဝတားချိုလေးကိုပြပေးပါဆိုဒီကုန်းပြပေးပါမနက်ကဝင်လေးပြပါဘာလဲဟုတ်ကဲ့ဒီမှာလေးမနက်ကဒီကမနက်ချောင်းပါလေဆိုတော့2 4 6 9ချောင်းပါပါလေရှင်ဒါဝတားအချိုတို့ပါရှင်အသားများတယ်သိလားသူကလေပလတ်စတစ်ဟိုပပလေးတွေနဲ့တချို့ဟာလေးကြတော့သူပဲစိတ်ကူနေပဲလုံထားတာပါရှင်အဲ့အတွက်ချက်ချင်းလီးပြတ်ပြီးတော့ချက်ချင်းကြော်ရုံပါပဲနော်ဟိုပလတ်စတစ်လေးတွေကိုခွာတာလေစိတ်ရှိလေးတွေခွာတာတွေပဲရှိတယ်ဟုတ်ပါတယ်ဟုတ်ပါတယ်အဲ့ဒါလေးဟိုပါဖြစ်တယ်ဂျူဂျူကဆက်လို့ပါပဲဒီကကြတော့ဝတားအချိုဒီတိုင်းကြော်လိုက်ရုံပါပဲရှင်ခုနှစ်ချောင်းပါပါလေ10သားအပြည့်ပါရှင်တထောက်မလောက်လေသူ့ရဲ့အရင်ဈေးဝတားအချိုကအရင်မူလဈေးက4,300ပါရှင်အခုဒီနေ့ဒီအချိန်မှာဝင်3,500နဲ့ရမယ်10တော့ဝင်တထောက်လက်ဆောင်ပေးမြို့မြို့နယ်ပယ်ခေါ်ပေးပါနော်ဖိုးတုတ်ကဖိုးတုတ်ရေဟုတ်ပါဘူးကျောင်းသားတို့ဒီမှာ10တော့ယူပါမယ်ဒီမှာကိုကြီးအဲကိုကြီးကျေးဇူးများကြီးတင်ပါတယ်တားလေးရေပါလဲဝဲဦးကြောင်းအချိုလားတာကျူကကျူကတောင်းတဲ့ငါတို့ရေဝုန်းဆောင်ငါတို့ကဲဝါလာရင်တော့ကောင်းတဲ့မှာတောင်းရင်ယူပါမယ်ဟုတ်ကဲ့ယူပါမယ်ရှင်ယူပါမယ်ရှင်ကျွန်တော်တောင်းတယ်မအဟိသေးလားမအေးသေးလား sorry နော်ကတော့နော်ဟိုကအသားကြောင့်ငါတို့အချိုငါတို့ကျေးဇူးများကြီးတင်ပါတယ်မျိုးမျိုးတဲ့ကို့ပြောတာဖိုးတုတ်ကနေနာမည်ခေါ်ပေးပါတဲ့ဝင်လက်ခံနေငွေတွေတို့ကျူရေ10တော့ဟုတ်ပြီဟုတ်ကဲ့ဝုန်းဆောင်ရပါဦးခင်ဗျာမာလာလေးစားလို့မြေစူတီဆိုင်ကျေးဇူးများကြီးတင်ပါတယ်အများကြီးရောက်တော့ပါလေတဲ့ဆူတောင်းပါမာလာလေးကတော့ခရားနဲ့လည်းလည်းခက်စစ်စစ်ပေါ့နော်အရသာလေးကပေတာလေးကဟိုဦးရေဝဲဦးကျောင်းငါတို့ကလေအချိုနော်သားလေးနော်အချိုငါတို့နော်အချိုငါတို့အချိုငါတို့အချိုလေဟုတ်တယ်ဟုတ်ပြီဟုတ်ပြီဟုတ်ပြီသားလေးရေအချိုငါတို့ okay okay ဟောတာတင်ထားလိုက်ပဲနော်ဖုန်းနံပါတ်ပါဟိုကပြတာလေးတိုင်းတဲ့ public group နဲ့ share ရတယ်ဟုတ်ကဲ့ပါညီမလေးမြေထိုင်ရေးကျေးဇူးတင်ပါတယ်နော်ညီမလေးဟိုထက်ရေးလို့စီမံပါmessenger ဘောက်ကိုတွားပြီးပါတယ်ကိုတက်ပါဘယ်လို messenger ဘောက်တော့ဟုတ်ပါဘူးဟိုပါတော့တက်ပါတော့တက်ပါတော့တောင်းတမအဲချက်ပေါက်တဲ့ကိုတွားပြီးနော်ဟိုဘာတွေပြောနေရတော့ဟိုတော့ messenger ဘောက်တွေရောအစ်စ်တွေထွင်သားရင်ကိုကြီးညီနိုင်ငံတချင်းဆိုပြပါ့တဲ့အေးဒီရောဟုတ်ကောဒီခဏနေအမျိုးပညာရှင်နိုင်ငံကျော်တွေကတချင်းဆိုပြမှာဖြစ်ပါတယ်အဲ့တော့ကိုမေးမေးစီးစရာတော့ဒီပါမှာမဲသူ့လက်ကြတော့ပြေလားသူ့လက်ကြတော့သူ့လက်ကြတော့ဆောင်ကြည့်တဲ့လူတွေအကုန်လုံးဝင်ရမှာလို့ပြောပြပါဘာ။ဆောင်ဝယ်တီမိုးဝဲကြဘူး။ဝဲတာ
ဝတ်သားကြောက်ကကြတော့ပုံမှန်ဈေးက6200ပါရှင့်အဲ့ဒီ6200ကိုအခု live မှာဆိုလို့ရှိရင်9500နဲ့ရမယ်နော်ချစ်ကလေးတို့9500ကို10ထုတ်ယူမယ်ဆိုရင်တစ်ထုတ်လက်ဆောင်ရမယ်အထုတ်တရားယူရင်10ထုတ်ရပြီးသားပဲအဲ့တော့တရားနဲ့10ရမယ်အဲ့တော့9500ကိုမှဝတ်သားချောက်ကိုပြန်ပြီးတော့ဟာကိုကကိုစလဲနေနဲ့ပြန်ရောက်မယ်ဆို6200နဲ့ရောက်မယ်ဆိုတော့ညက်ပြီးသားအလကားနဲ့စားရတယ်ညက်လည်းညက်တယ်နော်ဟုတ်ကဲ့တော့တောင်းတော့ဒီမှာဖြစ်မယ်နော်ကိုကကိုပြန်ပြတ်မယ်ဒီလောက်လဲတဲ့ပုံမှန်ရောင်းတဲ့ဈေးဝတ်ဦးကျော်အချိုက4300ကိုဒီလိုက်ထဲမှာ3500နဲ့ရောက်မယ်3500နဲ့ရပါမယ်ပြီးတော့မာလာဝဲဥကြောင်းပုံမှန်ရောင်းတဲ့ဈေး4500ကိုဒီလိုက်ထဲမှာယူရင်3800နဲ့ရမယ်ဝတ်သားချောက်ကပုံမှန်ရောင်းတဲ့ဈေး6200ကို9500နဲ့ရပါမယ်အဲ့လို short အပြင်ကြိုက်တာယူ10ထုတ်ပြည့်တာနဲ့တစ်ထုတ်လက်ဆောင်ရမှာဖြစ်ပါတယ်ဒီလိုက်ထဲမှာပဲလက်ဆောင်ရမှာပါဟုတ်ပါတယ်ဦးမျိုးမင်းဆိုလာရှင်ဟုတ်တယ်ဗျာကိုကိုမြင်အကိုဟုတ်လားမဟုတ်လားသိချင်းစပင်ကိုပဲကြည့်ပါခင်ဗျာကျွန်တော်ကတော့စပင်ကိုကြည့်ပါတယ်ခီးပန်းလို့ဆိုပြန်ပါဟုတ်လားရှင်းပြသူရမလားရတာလေးချင်းနေပြီးတယ်ဟုတ်တယ်ပုံမေးပါမာရတာလေး taste ကလေးဘုံဆောင်စားမှုတကယ်ပဲလေမာလာ taste လေးကဆန်ဆန်တမျိုးလေးပဲတင်လာရန်ကောင်းပါတယ်မာလာ taste ဆိုရင်လည်းရန်ကောင်းတဲ့အတွက်ကျွန်တော်တို့အခုအချိုပဲချချွေးပါတယ်ခင်ဗျာဟုတ်ကဲ့ပါအသားကြောင့်90ဝက်ကြောင့်အထုံး90သားဆွမ်းမမီကလည်းအဲဝတ်သားကြောင့်ငါတို့ဝက်ကြောင့်အချိုငါတို့တဲ့ချင်ပါမြမြမောကတာကြအထုံ90အထုံ90ဟုတ်ကြအထုံ90သူတို့โอ้မမြမြမြမောသူတို့မြမြမြမောအာနေနေမြားနေသဘောမထားပါဘူးမြမြမောရေကျေးဇူးများကြီးတင်ပါတယ်ရှင်ဘသူတို့မြမြမောဘသူတို့မြမြမောမြားရှာရရရရဂျူဂျူရေဆယ်တော့ကြိုက်တာယူပါခင်ဗျာမတူတာတစ်ထုပ်လက်ဆောင်ထည့်ပေးပါရစေဗျာဒီချောကြီးကငွေလွတ်ပြီပြီးရောက်ပါလေရှင်โอเคဒီချောကြီးရေအပေါင်းဒီချောကြီးရေချောချောရေရောက်ပါလေငွေလွတ်ပြီပြီထပ်ထွဲပါထပ်ထွဲပါဒီချောကြီးရေဒီထက်ရွှေတီတက်ကဒီကိုရေတဲ့သမီးပတ်ဆက်လေးလွှဲလိုက်ပါပြီလိမ့်စာလည်းပေးလိုက်ပါပြီရှင်ကျေးဇူးများကြီးတင်ပါတယ်ချောလေးတွေပို့ပေးပါကောင်းတဲ့မဟာရဲ့ကိုစားဒီကောင်ကလည်းကျေးဇူးများကြီးတင်ပါတယ်ရွှေတီတက်လည်းပို့ပါရစေနော်ကျူမဲဝတားချောက်အထုတ်တရားတဲ့ဂျိုကာတဲ့အဲဂျိုကာရေဟုတ်ကဲ့ပါရှင်အဲဂျိုကာဆိုတဲ့အတော့ကနော်ဂျီအိုကီယာဂျီအိုကီယာဂျိုကာပေးထောက်တာနဲ့ပေးချက်စီမီလိုလာပါနော်ဝတားချောက်ကတမျိုးပဲရှိရဝတားချောက်ကတမျိုးတဲ့ဝက်ပေါင်ချောက်လို့လည်းခေါ်တယ်ဒီလိုချလိုက်တာတဲ့ပြန်ရောင်းစားလို့ကတော့လုံးဝနော်မြက်ပြီရှယ်ပဲနော်ရှယ်ပဲဒီနေ့မှဝယ်ထားလိုက်ရင်လေဟို sorry နော်ပြန်ရောင်းစားတယ်ဆိုတာကကျွန်တော်ဟိုလိုသဘောမျိုးပြောတာမဟုတ်ဘူးတကယ်ရောင်းဝယ်လုပ်ချင်တဲ့သူတွေအတွက်ဆိုတော့တကယ်ရန်ရှော့ပေးထားတာနော်ဟုတ်ပြီသားစုတွေအတွက်ကို10တို့အထုပ်20ဝယ်ရင်လည်းတန်နေတယ်ကွယ်သိလားဟုတ်ကဲ့ရန်ကုန်အရောင်းဝယ်ချေမရပါဘူးခင်ဗျာဒီကောင်းထက်မဟာကမန္တလေးပင်ရင်ဖြစ်ပါတယ်မန္တလေးတမြို့တည်းဟိုတော့မှအရောင်းဝယ်ချေမပေးပါဘူးခင်ဗျာဘာလို့လဲဆိုတော့လေအဲ့ delivery ကအဲ့လိုကိုပိုင် delivery မရှိလို့ပါခင်ဗျာအဲ့တော့ကျွန်တော်ငွေတော့ကြုံလွှဲရပါတယ်ဘယ်မျိုးပဲဖြစ်ဖြစ်ပါဝေလွဲရောက်လာနဲ့ဂိတ်ချပေးပါတယ်ခင်ဗျာမန္တလေးမြို့ရင်းဆိုတော့ဒီပါလေ free ကိုပေးဟောမန္တလေးမြို့ရင်းဆိုဟောမန္တလေးမြို့ရင်းဆိုရင်မနေ့ကမှပြောလိုက်တာမဟုတ်ဘူးဟုတ်တယ်မိုးလေးဆိုတော့အချိန်ရှိမှာဟုတ်ကဲ့ဒါထုတ်တာတဲ့လောက်တာမန္တလေးမြို့ရင်းဆိုရင်လည်း free ပို့ပေးပါတယ်မလို့ဒါကောင်းတဲ့မှာမန္တလေးမှာပါနော်ဘုရားအချို12ထုံးပြမလာ23ထုံးပြ965တုံးပြရေမွေးရရေမွေးညီမလေးကျေးဇူးပါရေမွေးရေကျေးဇူးများကြီးတင်ပါရေမွေးရေကျေးဇူးများကြီးတင်ပါတယ်ပေတော့ထားတဲ့ပေးချက်စီရပါတယ်ပါနော်မန္တတာချက်ပါတာဂျိုကာထိုင်းကိုပို့တယ်ခင်ဗျထိုင်းကိုပို့ပါတယ်ခင်ဗျနော်ချစ်ကိုကြီးနော်ထိုင်းကိုပို့ပါတယ်19နဲ့လေးဒီပြုတ်နေလိုက်တာ3000လို့โอเคสักคนสักคนคนเด็กไม่รู้จะมาเอาเนาะมาอายเอาเนาะสักคนเออฉบับมาตั้วไปเนาะฉบับมาตั้วเปียวไปบาสิตะทอกเปล่าเลยเนี่ยวอจองทอกก็3500บาทครับวอจองก็9500เนี่ยมาลาวอจองมาลาวอจอง3800บาทเนาะช่อซีนี้ก็ไปเปียวไล่ตัวเนาะยาวเนี่ยซีนี้เปียวออกมาครับโอมันยาวเนี่ยซีแท้ก็800 900ตัดตาบาเนาะอะละอเปียว10รูปไปทุบเล็ดส่งไปออกมาဖြစ်ပါတယ်ခင်ဗျာไลฟ์ซีนี้เลยเนาะโอเคป่ะดีไลฟ์กုံว่าดีไลฟ์ปี้ว่าน่ะเนี่ยไม่ย่าน่ะไม่ย่าหรอกเนาะเมลบาลิพอกไปบ่าโอเคขณะนี้จองเราเมลบาลิพอกโอเคป่ะเมลบาลิเมลบาลิก็จองฟิวเตอร์ริโอพอกมาเนาะเว้ยอูจองอโชตะทุ้งอะตาจองตะทุ้งโหมาลาเว้ยอูจองตะทุ้งอะห่าโหเบ้พอกไปบ่ามาชิย่าล่ะบ่ย่าล่ะบ่เซรุจ่ายตาอยู่เซรุเปียดาเนี่ยตะทุ้งย่าบ่ามั้ยจ่ายตาอยู่เซรุเวรดาเนี่ย12ทุ้งไปมาဖြစ်ပါတယ် Buy 10 get 1มาครับเนี่ยသုံးလောက်ဆုံးချက်လို့တော့ဒီစင်းနေပြီ။အော်။သူ့တော့ပြန်မလာတော့။ကိုမင်းကြီးရှင်းမာ။အရှင်းတော့ကြည့်တာ။အပြောင်းလဲရှင်းထားတယ်တဲ့။
အဲ့မှာလေးရောကဲ6ရေးချစ်လိုက်တာနော်အရန်တန်းနေတယ်တရားတော့ဘာလို့တန်းတယ်အရန်တန်းလေတကယ်တော့ဘာလို့တန်းလဲဆိုတော့အခုလည်းတက်လာပြီအခုကအရန်တော့လာအခုကအခုကျွန်တော်မန္တလေးညို့မှာဆိုကျွန်တော်ချစ်ကိုကြီးကလုံးဝတော့ special အခုကြီးမပိုင်လုံးဝပွဲမစီဘူးတကယ်အမနဲ့စကားတော်မှန်တဲ့ကအရန်ကိုမန်လေးသဘောကောင်းတယ်ရန်လည်းသဘောကောင်းတယ်တကယ်ကိုပိုင်ရှင်မမဆိုတော့လည်းပြပေးပါဟုတ်ကဲ့ခဏနေသူလည်းသဘောနဲ့ကပ်ပြပါပိုင်ရှင်မမဟုတ်ပါဘူးဟုတ်ပါတယ်ဟုတ်ပါပိုင်ရှင်မမချောချောရဲ့အရှိဆုံးကကျွန်တော်တို့ဂုံပုတ်လေးတက်ပေးတဲ့နာမည်လေးကျွန်တော်ပြပါပါထိုင်းမှာရှိသူတွေတိမာပါဟုတ်ကဲ့ပါမကောရန်လာတာဟုတ်တယ်ဘုံဝတ်တဲ့ဆရာပါชินิสุบยาชินิสุบยาပါတယ်ชินิสุบยาလောက်တာလောက်တာလောက်တာအညာမြေကအညာမြေကပြောတာတူတူရဆက်တယ်တူတူရဲ့ကျေးဇူးများတင်ပါတယ်တူတူလေးရဲ့တူတူရဲ့လေးစားတော့ရှိတယ်နော်ဘောင်းပိုင်ဒီဖိုင်လေးဆိုင်လေးကြပါပါဆိုင်လေးဆိုင်လေးကကေမတ်ကေမတ်မှာရအောင်52လမ်း89လမ်းတော့ကေမတ်မှာရှိပါတယ်ခင်ဗျာ52လမ်းနဲ့89လမ်းတော့ကေမတ်မှာရှိပါတယ်ခင်ဗျာကေမတ်မှာဒီကောင်းတက်မှာကောင်းတာရှိပါတယ်အဲ့မှာဝယ်လို့ရပါတယ်ခင်ဗျာဟုတ်ပါတယ်ဝင်လိုက်တာလည်းကောင်းတက်မှာခင်ဗျာဘယ်ကန်ရှင်မင်းမဟာဗျာချိုးမင်းမဟာဗျာချစ်ပါလေအရောမရောအဲ့မင်းမဟာသွေးတို့ဘာလို့မဟာပါတဲ့သူတွေက300လောက်နဲ့တက်မလာနဲ့30ဆိုရင်ရောင်းမယ်မဟာပါတဲ့သူတွေဆနာရီကျေးဇူးအများကြီးတင်ပါတယ်ဆနာရီချိုးသုံးတယ်မှာလားမရဘူးလို့မရဘူးလို့30မှာရမှာလို့ဟုတ်တယ်ဟုတ်တယ်အမလေးမေးလေးက30တုံးယူမယ်နော်ကျေးဇူးအများကြီးတင်ပါတယ်ဟုတ်ကဲ့ပါပင်ထောက်ထားတဲ့ဘေးချက်စီပြီးသွားပြီပါ3800လွှဲလိုက်လို့တဲ့3500ပါနော်အချိုက3800ဆိုရင်အဆက်ယူလိုက်ပါမာလာရပါတယ်ခင်ဗျဟုတ်ကဲ့ပါအဲ့လိုလေးရတယ်မင်းမဟာသွေးဆိုတဲ့မိုင်လာကြီးကအချိုးသုံးတယ်နည်းတယ်မာလာသုံးတယ်ဟာလေးတယ်ရတယ်အရန်နူးရဲ့3ရောင်းနဲ့နောက်ကလည်းကောင်းတဲ့မဟာနဲ့ဟာတော့ဟုတ်ကဲ့အဲ့ဒါဟုတ်ကဲ့ဟုတ်ပါဦးကိုစိတ်တဘုံလောက်ပေးပါဦးအရန်နူးတဲ့3ရောင်းအနောက်ကကောင်းတဲ့မဟာနဲ့ကောင်းတဲ့မဟာနဲ့အရန်နူးတဲ့အဲ103ရောင်းနဲ့တဲ့ပို့စတစ်ခုလောက်လုပ်ပြပါတကယ်ဥပ္ပိတရှိလေးဆိုပြပါဦးနဲ့မိုးလေးရကဲဆိုပြလိုက်ပါဆရာမျိုးမဲဆိုပွဲတတ်တယ်များတယ်နော်ခင်ပြဲခင်ပြဲဝါကခင်ပြဲဝါဟိုဟာလွှဲလိုက်ပြီတဲ့ပတ်စံလွှဲလိုက်ပြီဟဲ့လားမမအီချိုကတချင်းဆိုပြီးကြားပြပါတဲ့ဆရာမျိုးမဲဆိုတဲ့ပွဲဆက်တင်များတယ်နော်ဆရာဆိုဆိုမဲလွှဲလိုက်ပါလေးချက်စကြည့်ပေးပါဟုတ်ကဲ့ဟုတ်ကဲ့အခုပါအက်ဒမင်တွေကမနိုင်လို့ပါခင်ဗျာဟိုမှာအက်ဒမင်တွေဟိုအော်မပြောနေတယ်နော်ဂျူဂျူဆိုတဲ့ကောင်ပါလေမိုင်းဂျော်နဲ့တချင်းဆိုပြီးကြားပြပါအော်18ယောက်အက်ဒမင်18ယောက်ပါခင်ဗျာဟုတ်ကဲ့ပါတကယ်တကယ်သူတို့မနိုင်ရတော့ပါနော်ဆိုဆိုကိုလဲလိုက်ပြီဆိုဆိုကလည်းဝင်လွှဲလိုက်ပြီချက်စကြည့်ပါတဲ့ဟုတ်ကဲ့ဝင်ပါလေရှင်ဇွန်ဇွန်ရေဝင်လဲဝင်ပါလေရှင်စီစီရေဝဲဥကြောင့်အချို့12ထုပ်တဲ့မာလာအဆက်က3ထုပ်တဲ့အသားကြောင့်က15ထုပ်ယူပါမယ်တဲ့မလေးရှင်မွေကျေးဇူးတင်ပါတယ်ဟုတ်ကဲ့မွေကျေးဇူးတင်ပါတယ်ရင်မောအေးရင်မောအေးရင်မောအေးမတာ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 အထုတ်တရားချန်ထားမှာမဟုတ်ဘူးနော်ဒီတော့ဘယ်လိုလဲဝင်တီးတော့မင်းနဲ့စိတ်ကောင်းတာများပါလို့ဘယ်လိုလုပ်လိုက်တာလဲ။ဟုတ်ကဲ့မင်းပူရောင်းကောင်းပါစေ။ဟုတ်ကဲ့ပါ။ချောချောအစားဆုံးဝင်းရပေးနေရနော်။ဒီဝင်တီးကမျိုးရဲ့အတုံးပြေတော့လိုက်တာလဲ။ဒီကောင်းနဲ့ခင်းပြေပါဝင်လဲ။ဒီကောင်းနဲ့ဘယ်လိုခင်းပြေပါဝင်လဲလိုက်တာလဲတဲ့။ဟုတ်ဘူးလား။ကောင်းတဲ့မဟာလို့အော်ပေးပါအဲ့။ဟောကောင်းတဲ့မဟာလို့အော်ပေးပါကောင်းတဲ့မဟာ။ဦးစိုးဦးစိုးဟောပါခြေတော်မျိုးကနေအပေးနေပါတယ်သမီးဤကျော်ကြီးတဲ့ဟုတ်ကဲ့ပါညီမလေးခြေတော်မျိုးကနေအပေးနေတယ်သမီးဤကျော်ကြီးတဲ့ခင်းစွေဝေးဒီကနာမည်ဇိုးဇိုးနဲ့ဇိုးဇိုးရေဟုတ်ကဲ့နာမည်လေးခေါ်ပေးပါတယ်ဇိုးဇိုးရေနောက်နောက်အချို့ဆယ်တော့ဆယ်တော့ယူပါမယ်ဘေးထောက်ထားတဲ့ပေးနောက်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 ဘေးထောက်ထားတဲ့ပေးချက်စီဗီကိုတော်ပေးပါခင်ဗျာဖုန်းနံပါတ်တွေကျရွတ်ပြပါမယ်3983083045နောက်တစ်ခါလုံးက3993093031ဟုတ်ကဲ့ပါခင်ဗျာကျေးဇူးပါခင်ဗျာလက်ထောက်ကြည့်ပါခင်ဗျာမတီးလို့ရပါ යි ခင်ဗျာမတီးပါဘူးရိုးစုံเนาะရိုးစုံဂျိုးကုံအပေးတန်းတန်းဒီကိုလေးကားရဲ့နော်ဒီကိုလေးရဲ့အကြောင်းပြပါတော့ဟုတ်ကဲ့ဟုတ်ကဲ့မစင်ညာလေးအကြောင်းပြပါဦးမယ်
ဒီမှာ admin နဲ့မနိုင်တော့ပါဘူး။ဒီ19ရောက် admin 19ရောက်မနိုင်တော့ဘူး။ဒီမှာလေးတော့မနိုင်တော့ပါဘူး။ဒီမှာလေးညနေလေးပါနော်။ညနေလေးတော့ပဲ။CB သွားလို့မရရင် Viber ကို join ပါ39963083459နောက်ထပ်တစ်လုံးက39963089031โอเคပါအဲ့သွားပြပါယေစုပါစောင့်နေကြပါလေဟောဒါတီတီမိုးလေးက messenger ဆိုတာလေကောင်းတက်မဟာရဲ့ချက်ပေါက်ကိုသွားပေးနော်တီတီမိုးလေးမိုးလေးစီတပ်ပြီးဝဲဆောင်နေစားပြရမှာကိုအောင်နဲ့ရင်မိုးအေးဝယ်ပေးပါတဲ့ကိုအောင်ကပြောနေပြီနော်ရင်မိုးအေးဝယ်ပေးပါတဲ့ဟုတ်ပါဘူးရင်မိုးအေးရင်မိုးအေးချက်တော့ရတာချက်ဦးကြောင်ကမရသေးဘူးရှင်လာမယ်နောက်လာမယ်နောက်လာမယ်ရှာမီလာမီမျောချက်ဦးကြောင်ရပါမယ်ဒီဦးနေမှာအားပေးနေပါလေတဲ့ကျော်သွားဝင်းဩဒီလာခဲ့ပါလားကျော်သွားဝင်းဆက်လာနေကြအဲ့ဒီလာခဲ့ပါကိုကိုကြီးရေကိုကိုကြီးရေတထုပ်ဘလောက်လဲတဲ့အခုကျွန်တော်ဒီနေ့မှာ short ပေးထားတဲ့ဈေးတွေပြောပါမယ်ဝဲဥကျောင်းအချို3500မာလာဝဲဥကျောင်းက3800ဝတ်သားကျောင်းက5500ပါခင်ဗျာ10ထုပ်ယူရာနဲ့တထုပ်လက်ဆောင်ပေးမှာဖြစ်ပါတယ် Mary Me လားနာမည်ခေါ်ပေးပါလား Mary Me Yeah Mary Me Mary Me နာမည်လေးခေါ်ပေးပါလားရှင် Mary Me Mary Me ဒီစာဥတော်ကတထုပ်ဘလောက်လဲဘာလဲဘုရားကိုကြိုက်တယ်ဟေးဘယ်လိုတော့ခရမခင်ဗျာဘာဒီကိစ္စလဲအဲ့ချမ်းမြေမင်္ဂလာပါရှင့်ချမ်းမြေရေမင်္ဂလာပါခင်ဗျာဘယ်လိုချမ်းမြေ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 ပါဘီဒီမျိုးပုံလေးလက်ကားရင်ရှင်နေကိုယ်စလေးလက်ကားကြီးရှင်နေဆိုရင်ဘူဘူလက်ကြီးလက်ကားဩအဲ့ဟိုမှာသွားပြီဒေဝရောက်တော့ဒီမျိုးပုံလေးလားချမ်းမြေမစံတော့ပေါ့ကိုသွားပါချက်ပေါက်ကိုသွားပေးပါရှင်ကောင်းတက်မှာချက်ပေါက်ကိုသွားပေးပါမေသူအကိုညီမလေးကိုဝဲဦးတောင်အချို့ဆယ်လောက်သုံးယောက်စလုံးကိုချစ်ပါတယ်ဗျာ3ယောက်စလုံးကိုချစ်တယ်3ယောက်စလုံးကချစ်ပါတယ်မေသူရေ3ယောက်စလုံးကလည်းချစ်ပါတယ်ရှင်မေသူရေနာမည်လေးလက်ခေါ်ပေးတယ်နော်ကောင်းကုန်မှာချစ်ဝိုင်းစီကနေဝယ်လိုက်နေတယ်ဟုတ်လားချစ်ဝိုင်းစီကဝယ်ရပါလေသေစုလေးသေစုလေးတောင်းနေတဲ့သေစုလေးဘာပဲတောင်းဖို့ဆိုရင်တော့သေစုလေးအားပေးအောင်လေသေစုလေးအဲ့ဒါလား admin ရဲ့အဲ့ဒါ18ရောက်အဲ့ဒါ2ရောက်ရဲ့အတန်ပဲရှိသေးတယ်အဲ့ဒါ7ရောက်ရှိသေးတယ်မမလေးအကောင့်ရဲ့အားပါရှင်တဲစုလေးရေချစ်တီကိုလေးတို့ခါသားရတော့10သား10သားလုံးဝပြည့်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 10သား10သားအပြည့်ပါရှင်ကျဲလိုက်ပြီနော်တဲ့ live စောင့်နေတာကိုကြီးမျိုးဘာလဲစားကျေးဇူးများကြီးပြပါလေစားသေးပါဦးဗျာမစားဘူးကိုကြီးမျိုးဘာလဲစားလဲဆန္ဒဟုတ်ကြဟုတ်ကြဘာလာအဆက်နဲ့ဟိုဝတ်သားကြောင့်ဥစားလေးကလုံနေလုံးရှိသေးတယ်ဒီမှာရှိမှာအချိုးပဲရှိတယ်မင်းလည်းပါအဲ့ရအဲ့ထုတ်တဲ့ဆိုရအားပေးမှာပေါ့တယ်ဆိုရရမ်းတက်လဲနော်သမီးဆယ်တော့ဝယ်ပထုတ်လက်ဆောင်ပြီးတော့လက်ကားစင်းနဲ့ညာမှာโอเคတထုပ်သေးလေးဝယ်လို့ရပါတယ်ဒါပေမဲ့ဒီနေ့မှာတော့10ထုပ်ဝယ်တထုပ်လက်ဆောင်အပြင်တထုပ်တထုပ်ချင်းယူရင်လည်းကျွန်တော်တို့900နဲ့800လေးအာတဲစုကဝယ်ဦးကြောင်း10ထုပ်အာဓမ္မသမီးဓမ္မသမီးဓမ္မရာကဓမ္မသမီးလေးဩကောင်းလို့နေတော့ကောင်းလို့နေတော့ဟုတ်ကဲ့သမီးရဲ့ကျေးဇူးအများကြီးတပါတယ်ဒီကိုဖုန်းနံပါတ်လေးပေးလိုက်မယ်နော်သမီးနော်ဝယ်ဦးကြောင်းအချိုးနော်သမီးမာလာအဆက်ရောမလားသမီးမလာအဆက်တရှိစံကတရှိတရှိတရှိတော့တရှိတော့တဲ့ဘာတဲ့နေရမှာမလာအဆက်30အချို30ဘာတဲ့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 နေရစဉ်းစားနေပါလေချက်ပေါက်ကိုသွားပြီးပါချက်ပေါက်ကိုသွားပြီးတော့မစက်တဲ့နေအဲမစက်မပတ်တဲ့ပစ်ကူပြောရတယ်ပြောရမစင်သာပါအဲဘာလဲမအောင်တော့အော်ပါပါပါလေသူကပါလေပါလေမင်းလေးမပေးအောင်တော့မယ်လေးကဟာဝတ်သားကြဟုတ်ပြီဆက်ပြီးတော့ပြီလို့လေးဆက်တယ်အမလာအချိုးယူမယ်မလဲဆိုတာပါလေမလာဆိုဆယ်လို့ယူမယ်ကျေးဇူးပါဟာဝတ်ဆက်လာဘတ်ကိုဟုတ်လားဒီလိုဆက်ချောလားဘာနာဘာနာအားပေးထားတယ်နော်လေကိုမျိုးလေဟုတ်ကဲ့ပါဒီလိုပါဟုတ်ကဲ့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 ပါတဲစုအချိုဟုတ်ကဲ့တဲစုရဲ့အချိုချနာမယ်နော်တပည့်နော်အော်ဒီကဘုန်းနာမယ်လည်းပေးထားမယ်တပည့်နော်ကျေးဇူးပါနော်ဆယ်တော့မှတထုံနော်တထုံလက်ဆောင်ရအောင်မယ်ရီမေကဒီဝန်းနဲ့ဦးနဲ့အောင်လုံးအားပေးနေတယ်နော်တဲ့မယ်ရီမေရေကျေးဇူးများကြီးတင်ပါတယ်ရှင်ဒီတို့ကဟိုတနေ့က190ဝယ်ထားတယ်ဒီနေ့အချိန်အလုံးနဲ့ပေါ့30ဒီထပ်ယူပါဘီ30
လဲသူလဲတိုးတိုးတိုးအာတိတိုးတိတိုးတိတိုးတဘောတဘောတဘောမင်းမာလာအဆက်20ပါရှိနေဩမင်းရေတူတူလေးတည့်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 အဲ့ဒီကလေးတို့ကြည့်ကြလို့ကြည့်ကြလို့တူတူအင်းသားကြီးပြေချင်းစုံမလို့တော့ကျမလာတယ်ကျမလာရေးဂျေဇုမြားကြီးတင်ပါလေရှင်တပီကားလေးကိုကြည့်ထားလဲဆိုလို့ဂျေဇုမြားကြီးတင်ပါလေအားပေးတဲ့အတွက်ကြောင့်မလို့တော့ဟုတ်ခဲ့ပါရှင်ကိုစားတော့လေတူမိုင်းတော်စားလာပြီတဲ့ကဲလာတော့ချောချောလာချောချောလာလည်းမလာပဲနဲ့အဲ့ရလေလက်ဖုတ်ပြီးတင်းနေတော့မချောကြီးတော့လာမယ်ကိစ္စမလာဘူးအားလုံးစလုံးချစ်တဲ့အားပေးနေပါလေရှင်ပူဇာမြင့်တန်းကျေးဇူးအများကြီးရောင်းပါမသေးတဲ့ကျေးဇူးများကြီးတင်ပါလေတပည့်တွေရောင်းနေရလဲလို့ဝတ်ဥချောင်းနေရောင်းနေတာရောင်းပါရှင်ဆန်းဆန်းရဲ့ဝတ်ဥချောင်းပါရှင်ဝတ်သားချောင်းလည်းရှိတယ်ဝတ်ဥချောင်းအချိုလည်းရှိတယ်မာလာအဆက်လည်းရှိတယ်အခုဒီကုန်းစားနေမာလာအဆက်ရောင်းဆောင်လို့ပါလားရောင်းကြโอ้ยอ่ะแม่ๆพอไปบ่าดิเซ็งๆนี่ฮ่าๆๆก็บ่ได้ทําไม่ได้หรอกไลฟ์ไม่กล้าเอลูเบสအပူရပါဗျာနိုင်ငံကြားတွေလည်းပို့ပါတယ်ခင်ဗျာဟုတ်ကဲ့ဦးမောင်ကိုယ်တိုင်ပို့တာပါဗျာအောင်ကိုရ10တော့ပါလားမရောက်တော့ကားတယ်ဟုတ်ပါဟဲ့ရောက်ပါလေခင်ဗျာမစင်ကြမှာတစ်ချက်တော့မှာပေးပါနော်အောင်ကိုဝင်းနဲ့မရောက်တော့ဘူးလေမငယ်မငယ်မွေနေရဟုတ်တယ်မလားဟုတ်ကဲ့မငယ်ကိုဝင်းငယ်တော့ဘာဖြစ်နေရလဲအောင်ငယ်ไอ้จีนน่ะกะบี้เด้อุ๋นนี่แหละตันยังก้าวเน่เด้อีเลียต้องบ่สนเน่เด้อไปมาเอ้คนน่ะมันไหนเนาะโอเคปูตัวอ่ะเนาะปูตัวเด้อต้องลงเน่นี่เด้อเว้ยแกจิกลีดอเย่ช้าဒီကုန်းထဲမှာဝဲဥကြောင်းအချိုလေးတွေရမယ်ဝတားကြောင်းရမယ်မာလာဝဲဥကြောင်းလေးတွေရပါမယ်ရှင်ဒီနေ့ live မှာပဲရမယ်နော်အခု live ပြီးပြီးသွားပြီဆိုတာနဲ့ဆယ်တော့မှတထုပ်လက်ဆောင်နေပါတယ်မရတော့ဘူးဘူဖြိုးကဘာဘာနှမျိုးရောင်းတာလဲ3မျိုးပဲရှိပါတယ်ခင်ဗျဝဲဥကြောင်းကအချိုနဲ့အဆက်နောက်ပြီးတော့ကျွန်တော်တို့ဝတားကြောင်းပေါ့နော်ဝတားကြောင်းက2မျိုး3မျိုးပဲပါခင်ဗျာဒီမှာဝေရမင်္ဂလာပါအင်းရေးဖြစ်ပါတယ်နော်မငယ်ရဲ့ချစ်တဲ့မငယ်ရဲ့ယူဝဲစီရာအမယူဝဲစီကိုပို့ပေးပါလေတို့တာဘောလို့ပေးပါလေခင်ဗျာဒီမောင်ပေါင်းပါလို့ယူရဲ့ဟင်ပို့လို့ရတဲ့နိုင်ငံတွေအားလုံးပို့ပါလေခင်ဗျာဒီမျိုးငါတို့စီချင်မယ်ဝင်းသူစာကျေးဇူးပါခင်ဗျာဒီလိုထောက်ထားတဲ့ပေးချက်စီပြီးသွားပေးပါဘယ်တော့မှမမပေါ်ဘူးလားရဲနောင်မောင်ရေဒီကုန်းတို့လေမတ်ကလေထပ်ပြီးတော့မတ်ပေးပါလားသားလေးရဲနောင်မောင်နဲ့အကောင့်လေးရနော်ဟိုဒီကုန်းတို့မမြင်လိုက်လို့ပါသားလေးရေနော်အဲ့ဒါကြောင့်ထပ်ပြီးတော့မတ်ပေးပါနော်လိုင်းလေးမကောင်းတော့လေလိုင်းလေးမကောင်းတော့တစ်တစ်နဲ့ဆိုတော့မတ်နေရလဲကြက်တော့လေမမြင်လိုက်ဘူးဖြစ်သွားတယ်မတ်ပေးပါနော်သားလေးနော်ဦးမောင်ကပြပါတယ်ဦးမောင်ကပြပါဦးမောင်ကပြပါတော့ပါဩော်တော်သေးတော့ဒီကုန်းဦးမောင်ကပြပါကိုပြောတယ်တစ်မျိုး10တုံးလောက်တယ်啊郭彪誰都浪的郭彪郭彪的妞子誰都說30 30所以30的東東要東東要沒咯郭彪高鐵嘛也吃飽過抓杯吧行到達了給你郭彪耶
ကျေးဇူးများကြီးတင်ပါတယ်အော်ဒါလေးတင်လို့ရှိရင်လေချက်ပေါက်တဲ့ကိုသွားပေးပါတော့ဒါမှမဟုတ်ဖုန်းနံပါတ်လေးနှလုံးဒီကုန်းတို့ချတာတိတ်တိတ်တွေတစ်မျိုးငါတို့စီโอเคတိတ်တိတ်ပဲမငယ်ကတားချောက်ကဆယ်တော့ပါရှင်ဝေးမင်္ဂလာပါမြတ်မြတ်ကျော်ကိုကြီးသခင်တော်မှာကောင်းကပ်ပြပြီးအားပေးနေတယ်ခဏနေကပ်ပြမှာပါနောက်တစ်ပုံညာ6000အခုဒီကျွန်တော်ပြောတဲ့ဈေးတွေဒီ live ဈေးမှာရမှာဖြစ်ပါတယ်เนาะအစီအစဉ်မြတ်ဆန်တီရလေအစီများရန်သိမ်းပါဘူးရန်သိမ်းလည်းမပေါ့အစီလည်းမများပါဘူးเนาะကျွန်တော်တို့အစီမများဘူးအသားကြီးပဲအသားများတယ်သိလားဒီလိုလို့ဝဲဥကြောင်ထဲမှာဒီလိုလို့လည်းအများကြီးစားဘူးတယ်เนาะအဲ့ဒီထဲမှာမှဒီကောင်းတယ်မှာဝဲဦးကြောင်ကစိတ်ပူနဲ့လောက်တာတော့ကြောင်တခါလဲတန်းပြီးတော့ကြော်ရုံပဲပလတ်စတစ်အပတ်တွေပါတယ်မခွာရဘူးနောက်တစ်ခုရမ်းစိမ့်မပက်ဘူးနောက်တစ်ခုကသူ့မှာအသားများတယ်အစီရနေတယ်တချို့ဆိုအစီအဖြူဘက်တွေအရမ်းများတယ်နော်ဒီလိုလို့အခုစားနေရဆိုတကယ်အသားရှင်းပါလားရှင်းနေစင်မာဝေပေါ်ပါတယ်နော်အသားကြီးပဲဝဲဦးကြောင်နဲ့ရင်မွန်အေးဝဲဦးကြောင်အချို့ကတော့အစ၅တို့ထပ်ယူပါထပ်ယူပါမယ်တဲ့ရေးထားတယ်။ဟုတ်ထပ်ယူမယ်ကျေးဇူးများတယ်။ဟုတ်ကဲ့ပါရှင်ကျေးဇူးများတင်ပါတယ်။ဟုတ်ကဲ့။ရေမွန်အေးရေမွန်အေးကျေးဇူးများတင်ပါတယ်ရှင်။ဝဲဦးကျောင်းအချုံ၅တို့အစ၅တို့ထပ်ယူပါတယ်နော်။ဟုတ်ကဲ့။ဒေါ်နေခင်ဗျာလိုက်ထဲမှာယူရဲဆိုရင်မာလာဝဲဦးကျောင်းကျွန်တော်ဝဲဦးကျောင်းအချုံကနေစပြောမယ်4300ရောင်းတာကို3500နဲ့ရမယ်။ရှေ့ရတက်တာတယ်။မလာဝဲဦးကြောင့်4500ကို3800နဲ့ရမယ်ဆိုတော့အဲ့တော့900တက်တာပါတယ်ဝက်သားကြောင့်ကတော့6200ကို9500နဲ့ရမယ်ဆိုတော့900တက်တာပါတယ်အဲ့ဒါအပြင်10ရုပ်ပြည်တာနဲ့ကြိုက်တာတစ်ထုပ်လက်ဆောင်ပေးပါမယ်ကိုဖြိုးอ่ะကိုဖြိုးอ่ะကိုဖြိုးရေမရေးရဘူးဒီမှာမရေးရဘူးကိုဖြိုးကိုဖြိုးရေဖုန်းနံပါတ်တွေဖုန်းနံပါတ်တွေမပေးပါနဲ့တော့ချက်ပေါက်ပေးပါဖြတ်ဖြတ်ဖြတ်တဘောကောင်းနေတယ်ဖက်ပြအောင်လေအဲ့ဒါလေးကျွန်တော်လည်းပြန်တော့ပါဒီပိုင်ရှင်မမသဘောကောင်းတယ်ချစ်ဖို့လည်းကောင်းတယ်တော့ပပရုပ်လည်းချောပါလေအပိုင်ရှင်ကိုကြီးကတရားချောတယ်တဲ့ဘာမမလို့ဘယ်လိုလဲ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 ညားပါလေညားပါညားပါအဲ့တော့ညားပါလေခရစ်တော့တမျိုးတစ်ထုပ်စီယူပါမယ်တဲ့ဘာလဲတိတ်တိတ်တွေ့လားဟမ်စေတော့တော့တိတ်တိတ်ပဲဟုတ်တယ်စေတော့စီယူပါတမျိုးစေတော့စီတမျိုးစေတော့စီယူပါထုတ်30ပေါ့နော်အထုတ်30မှာ33လို့ရမှာပဲမတိတ်တိတ်တွေပြီးရင်ဆိုတော့ကျွန်တော်တို့ໃຈပြီးໃຈပါအောင်ကိုမင်းอ่ะအောင်ကိုဝင်းအောင်ကိုဝင်းအာမင်းငယ်မင်းငယ်ရဲ့တနက်နဲ့ဟုတ်လားအာပါတော့နာမည်မိုက်လိုက်တော့နာမည်လေးကအစမ်းလေးနော်တော်နေနဲ့တို့အီချောချောတာတဲ့ချိုလေးရေမင်္ဂလာပါရှင်တင်းတင်းရေမင်္ဂလာပါကိုကြီးတဲ့တင်းတင်းပါကိုပြောရင်နာမည်ခေါ်လိုက်ပါလေ။ကိုပြောရင်နာမည်လေးခေါ်ပြပါရစေ။တမျိုးတစ်ထုပ်စီယူမယ်အိတ်ခင်ကျော်။ကိုကတော့နည်းအမြန်ပြန်လာပါလေ။ဒီဇိုင်နာအိတ်ခင်ကျော်ကြီးညီမလေးကျေးဇူးပါနော်။တမျိုးတစ်ထုပ်စီယူပါမယ်တဲ့။အဲဆိုတော့6ထုပ်ပေါ့နော်ညီမလေးမက်ဆေ့ချာကိုတောက်ပြပါနော်။ဆီပြီးတောက်ပြပါနော်။အခုဆီပြီးမဟုတ်ဘူးနော်။ကောင်းတာဆီပြီးတော့။တမျိုးနှစ်ထုပ်စီယူတဲ့အိတ်ခင်ကျော်အိတ်ခင်ကျော်ရတဲ့တခြင်းမဲ့ဆိုပြပါရဲ့ဒီလိုလည်းအစကျေးဇူးပါတယ်လို့ပြောတာမတတ်တတ်နေတာအဲအောင်တယ်မှာစကောင်ကိုအိမ်မှာမြဲဆောင်ထားတယ်ကဲမတတ်တတ်နေရေကျေးဇူးများကြီးတင်ပါတယ်မတတ်တတ်နေရဲ့ဆေးတွေလည်းတော့ဒီကုန်းတို့ကအမြဲတမ်းအလူတွေလည်းပြပြပါတယ်ရုံမင်းဆေးတိုက်ကမတတ်တတ်နေရေကျေးဇူးများကြီးတင်ပါတယ်ရှင်ဒီလိုလိုကားရိုက်လို့ရှိရင်လည်းကားရိုက်တဲ့နေရာမှာအိုက်တာတွေကိုလည်းမျှဝေပေးတဲ့ချိန်မှာအကုန်လုံးကအဲ့ဆေးလေးတွေတောက်တောက်ပြီးတော့တကယ်ကိုအပြားတွေလည်းပျောက်တယ်အစာမကြေတဲ့လူတွေဆိုအစာတွေကြေတဲ့ဒန်ကျင်လေးစေးလည်းအများကောင်းတယ်ဖုံဖုံလို့လည်းဝေပေးတယ်ဒီသားရှင်ဆရာလေးတွေကိုလည်းဒီကုန်းလူပေးပါတယ်နော်မတ်တတ်တယ်ဟုတ်ကဲ့ရှင်မမရွှေကုန်းစလုံးချစ်တယ်တော့စလုံးကိုချစ်တယ်တဲ့မမရွှေကျေးဇူးများကြီးတင်ပါတယ်မမရွှေကျေးဇူးများကြီးတင်ပါတယ်ရှင်ချိုလေးကသုံးလုံးစလုံးချစ်တယ်။ချိုလေးရဒီကုန်းတို့ကလည်းသုံးလောက်ဆိုတော့လည်းချစ်ပါတယ်ရှင်။ချိုလေးရနာမည်လေးလည်းခေါ်ပေးပါလား။မတူအချိုတရားထုတ်ယူဟာမတူအောင်ရှမ်းပြီးအထုတ်တရားယူပါမယ်။ဟာတော့ပြန်ယူရဲမတူ။ Like Battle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 
ုံး50ဝေးအသားကြောင့်ပါပြင်ထောက်ထားတဲ့ပေးချက်စီဗီကိုသွားပေးကြပါ live chat နေလို့ဝင်လို့မရရင်ဖုန်းနံပါတ်09933839 okay ပါနောက်ထပ်တစ်လုံးက09433839031ကဲရေးလေးပေးပါဦးကွာအော်တမီးဖုန်းကိုဖြုတ်လိုက်ပါပြီခင်ဗျာ okay ပါကဲကဲပြေးလေးပေးပါပြီကဲ limit ကြီးပြေးပါတယ်လားရရာဒီလိုမျိုးပါအာတားလေးကြီးကြီးဖုန်းကလုံးထပ်ပေးလိုက်အော်ဘူးလေရရာအော်ရရာမင်းတို့ကဘာလဲ ခင်ဗျာ ဘာလဲ အားပေးလို့ကျေးဇူးပါ ဟုတ်ကဲ့ ဘုံအမြဲအားပေးတဲ့ဆိုင်လေးရလား ဟုတ်ကဲ့ပါရှင်ကျေးဇူးများကြီးတင်ပါတယ်ပြေးလားပြောလားပါတယ်ဟုတ်ပါပါကေဘီလီမင်းတွေပြီးသွားတယ်ကျွန်တော်ပြောတယ်တွေ့လားဘုဇော်ရင်ကမိန်းကလာပါတယ်ဘုဇော်ရင်ကမိန်းကလာပါတယ်မင်္ဂလာပါကျိုးရည်ပြောကြရင်တော့ဇေယမဟာဇေယရောက်ပေါ့တယ်။ကဲမိုးလိုက်ပြောရင်ပိုင်ရှင်လေးကိုဇော်ဟေးကျမရဲ့တငယ်ချင်းလေးကိုဇော်ဟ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 ေးဘာပြောင်းတာလဲ။တားရေဟုတ်တော့လဲ။ဒါမဲ့ပဲခေါ်ပေးတာအပြေလို့ပေးတာဟုတ်လားဟုတ်ကဲ့အားပေးလို့မရဘူးဟုတ်ကဲ့ပါတယ်စူးစူးတယ်ဘာရောက်မှလဲဆိုတော့ဝဲဥကြောင်းနဲ့ဝသားကြောက်တယ်မာလာအဆက်ဝဲဥကြောင်းနဲ့ရောင်းတာပါရှင်စူးစူးအဲ့ရှိတော့ဒါမဲ့လေးလက်ခေါ်ပေးပါတယ်ရှင်မမွားမမွားမမွေးရဲ့မမွားဘိုးရင်းရောဩဘိုးရဲ့မာလာဒီသားကြောက်စဲတော့အချို့ငါတော့အဆက်ငါတော့ဩဟုတ်ကဲ့ဟုတ်ကဲ့မမိုးရဲ့မမိုးရဲ့ตาดีดีดีกูเนี่ยอ๋อမျိုးသားရဲ့အမပေါ့เนาะဟောပါဓမ္မမိုးမိုးမိုးဝင်းဝင်းညို့မမိုးပါရှိဟောပါပေါ့ရောင်းမှာပေါ့အဲရောင်းမှာပေါ့ရောင်းမှာရောင်းမှာမမိုးရဲ့ဒီမှာရောင်းမှာလေမမိုးရဲ့ရောင်းမှာရောင်းမှာလေမေမျိုးမှာသူဆရာတော်နဲ့အိမ်တော့ကြာလာအဲသူကမာမာသားလဲဆိုတော့အသားကြောက်က10တော့ကဲ့အချိုက5တော့အဆက်5တော့ဆိုတော့အထုံး20โอ้မမိုးရဲ့ကျေးဇူးများကြီးတင်ပါတယ်မမိုးရေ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 ရေရှိရောလားလေးလေးမင်္ဂလာပါရှင်စွစွရေဟုတ်ကဲ့ပါရှင်ကျေးဇူးများကြီးတင်ပါတယ်ဘုရားရေရုပ်ရှင်ပါဟုတ်တယ်ရုပ်ရှင်เนี่ยตัวละกล้องမကောင်းหรอดีอ่ะกล้องน่ะตาเว้ยพี่โหพี่อ่ะกล้องบาล้านเนี่ยเลยเว้ยสิทธิ์ตาเนี่ยไปจ้ะไปไปลาแล้วเปลี่ยนไปแล้วไปจ้ะไปจ้ะโอ้ตัวนี้ดีเวลาว่าอารมณ์ไม่ชิดเด้โกซอนี่มิงลาบาရှင်โอเคโกซอนี่ชิดมา2รอบสะลงมาเลยชิดไปเลยโกซอนี่เนาะมิงลาบาရှင်โมโมว่าโกซอเฮ้โกซอเฮ้โกซอเฮ้ချင်းဆုံးပြပါအောင်လေ။ဟာ။ဟိုကဒီဝဲကောင်တွေလည်းစားခိုင်းတယ်။ချင်းတွေလည်းဆုံးပြခိုင်းတယ်။အဲ့ဒီမှာမမြင်ဘူး။ကိုကြီး။ကိုနံပါတ်ဖြည်းဖြည်းပြောရပါမယ်။ကိုနံပါတ်ကတော့39ခွန်ခွန်ခွန်ရှစ်ရှစ်ရှစ်45မဟုတ်တော့ဘူး။ပြောရတယ်လေ။39 458 936 886နောက်ထပ်နော်အဲ့ဒါကကေပေးအသေးနောက်ထပ်အသေး10လုံးလာအောင်မယ်။ဒီနေ့ကြီးဆိုလို့ရတယ်။မင်္ဂလာပါလေဇော်လေးတက်ပြောင်းလာအောင်လေ။ဇော်လေးတက်မပြောင်းလို့ရတယ်။ပြီးတော့ဖုန်းနံပါတ် 399-444-939-391 ပါခင်ဗျာ။ဟုတ်။တင်တင်ဆိုတော့ဘုန်းကြောင့်ဆိုဆယ်လုံးရှိတယ်။ဦးစုံမင်းမျိုးဟုတ်ပါဦး။ဦးစုံမင်းမျိုးကိုကြိတ်ကြောင်းပြန်ဆိုရအောင်။အောင်လေးဟိုင်းပါရှင်။ဇော်ဝင်းထက်မင်္ဂလာပါရှင်ဇော်လင်းထက်ဇော်လင်းထက်ဇော်လင်းထက်ဝတ်ချက်နဲ့တောင်းထက်ပါအန်တီလေးကဟိုင်းနဲ့ဟိုင်းတီတီ
ဒီဒီမိုးလေးဒီမိုးလေးရေနောက်တော့ဝဲဦးကြောင်ငါတို့နဲ့ဝတားကြောင်ငါတို့ထပ်တို့ပြန်အေးရဲ့ဒီဒီမိုးလေးရေကျေးဇူးပါကျေးဇူးပြားရေးတင်ပါတယ်ဒီဒီမိုးလေးဒီမိုးလေးဒီဒီမိုးလေးဒီဒီမိုးလေးဟဲ့ဒီဒီမိုးလေးဟုတ်ကဲ့ပါရှင်နောက်တော့ဝဲဦးကြောင်ငါတို့နဲ့ဝတားကြောင်ငါတို့ထပ်တို့ရမှတ်ထားပေးပါမယ်ရှင်ဟုတ်ကဲ့ပါရှင်ဟုတ်တယ်ဒီနာမလေးလောပြီးတော့ပြောထားပေးပါနော်ဒီဒီမိုးလေးဟုတ်ကဲ့ပါရှင်ကျွန်တော်တို့ဒီရလည်းပြောလိုက်ပါလေချက်ပေါက်မှာပြောတဲ့ခါကျတော့ပို့ပြီးတော့အကျုံးဝင်တာပေါ့နော်ဒီဒီမိုးလေးဟုတ်ကဲ့ကျေးဇူးတင်ပါတယ်ပြီးပါလိမ့်မယ်ဟုတ်လားတွေ့ဟုတ်တယ်ဟုတ်တယ်ဟုတ်တယ်ဘုရားအာဟုတ်တယ်လို့ဟုတ် iPhone iPhone လေးကတော့တူပြောင်းလိုက်ပါပြူတန်းလာလေမလေး Wi-Fi ဒီ88 Wi-Fi ကိုတွေ့နေရစီရဟုတ်ကဲ့ပါ။မိတ်ကတိမ်းမယ်။ဟာ။ပြရတယ်အဲ့ဒါဘာမျိုးခုနလိုပြပြတယ်။ဒါပေမဲ့ဒီကားပြတာဘာမျိုးတော့ခုနကဘာမှလိုက်လဲသလားပါ။ဘာမှလိုက်လဲသလားဝါကောင်းပါ။အော်ရဲထိုးရဲထိုးရဲ။ဒီကောင်ကလေမဲ့လေးတွေရတယ်။ဘုံကဝေးနေတယ်ဒီမှာပဲဖားရတာမို့လို့ပါနော်။ရဲထိုးရဲထိုးရဲထိုးမဲ့တာ။ညိုင်းညိုင်းပါပဲရဲထိုးရဲထိုး။ Sorry ပါအိုရမ်မနေ line ရလေ။အော်ဘုရေးတဲ့ဝတ်ဦးတောင်းအချိုးတောင်းရေးတာဝတ်ဦးတောင်းတင်တင်ဆိုဝတ်ဦးကြောင့်မတင်တင်ဆိုမတင်တင်ဆိုရေဝတ်ဦးကြောင့်ရောင်းတာဝတ်ဦးတောင်းတော့မရှိဘူးခင်ဗျာအချိုးဆဲတော့ချက်ပေါက်မှာပြောပေးပါနော်ချက်ပေါက်မှာပြောပေးပါရှင်ဘုရေးတဲ့အချိုးငါးတော့အဆက်ငါးဘောင်းဆိုဆဲတော့လဲတဲ့လက်ဆောင်ပြုတ်ပေးတာဟုတ်ပါတယ်ရှင်ဟုတ်ပါတယ်မျိုးသားပဲယူဆဲတော့ပြည့်ရင်လက်ဆောင်မမိုးရေဘယ်ဟာပဲယူယူဆဲမျိုးပြည့်ဖို့ရင်ဆဲတော့ပြည့်ဖို့ရင်ကြီးလားအင်းမြစင်ဝဲဦးကြောင့်ဘယ်တော့လဲအချိုကပုံမှန်ရောင်းတဲ့ဈေး4300ကို3500နဲ့ရပါမယ်မာလာက4500ကို3800နဲ့ရပါမယ်ဝတ်သားကြောက်က6200ကို9500နဲ့ရပါမယ်ဗျဟုတ်ကဲ့ဟုတ်ကဲ့ပြောမင်းမိုးအေးကအသားကြောက်6000ကိုဝဲဦးကြောင့်အချို3000ထိုက်ပါမယ်12000ဟုတ်ကဲ့ဟုတ်တယ်မင်းမိုးအေးကျေးဇူးပါတယ်မပြောတဲ့9000ပြီးသွားပြီဒီလိုဘုံတော့ရင်မွေးဘုံရောင်းပေးနေတာအကူရောင်းပေးနေတာဤချောရီတကယ်ကြီးဝဲဦးကြောင်20တဲ့ဝဲဦးကြောင်20အချောရီလည်း20မရောက်ခင်ဗျာလွေခတ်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 မောအဲ့ဒါကဘီမောမောအာအသားကြောင်20တော့ခတ်ယူတာလွေခတ်ရလွေခတ်လွေခတ်လွေခတ်လွေဘောအဲ့လိုမျိုးမျက်နှာကြီးအဲ့လိုဘောရသမီးဘောရသမီးဥမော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 သမီးဤမြတ်စေဝဲဦးကြောင့်အချိုဆယ်တော့ယူမယ်ဤမြတ်စေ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 စီဗီလာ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 ကဲတော့ Oh my god ဝေခိုင်မာလာ20မာလာ20ဝေခိုင်ဝေခိုင်ဝေခိုင်ဘူမောတမီဘူမောတမီဘူမောတမီပဲလားဟောဘူမောတမီဘူမောတမီဝေခိုင်ဘူမောတမီဝေခိုင်ဘူမောတမီတိုင်းလေတော့မစားနိုင်တော့ဒီဒီဝေမင်္ဂလာပါတော့မင်္ဂလာနေ့ဟောဝေသေးနေတာလေအကျက်ဖတ်တာလေကျောနေအဲ့ဒါပဲဘယ်ဖို့ခိုင်းအောင်အဲ့လိုလုံးလို့မရတော့ဘူးပုံပါလေအဲ့ဒါပြီးနောက်နေ့မှအတီးပြောတာဒီပေါ့ဆိုဒီမှာပင်ထောက်ထားတဲ့ထဲမှာပါသွားတာ special ကောင်းတယ်အားကြောင့်လေနော်အားကြောင့်ပြောတာဟိုနေ့ကပြောတာတက်လာရဲ့အဲ့ဒါအခုကျွန်တော်တို့အထင်ပေးတာအဲ့ဟုတ်တယ်လုတ်ထားတာဟုတ်တယ်နော်တကယ်လည်းဂျိုးကြီးကြော်တာဟုတ်ကဲ့ CD လာမှာပါခင်ဗျာဟုတ်ကဲ့ CD လာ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 အခုမှလည်းလူအလား CD ကိုပဲသွားမှာပါကွာဘိုင်ဘာနဲ့လည်းသွားလို့ရတယ်နော်ချစ်ကလေးတို့ဘိုင်ဘာနဲ့လည်းသွားလို့ရတယ်ဘာလို့ဆိုတော့ဒီဝင်းမဲ့တဲ့ဥစ္စာတွေရောဘာဖြစ်နေလို့လေဟုတ်ကဲ့ဟိုဟာဖြစ်သွားလို့ပါမျိုးရည်တဲ့ဥတက်နေဖြစ်နေတယ်ဟုတ်ခွန်သုံးလုံးရဲ့၄သုံးလုံးရဲ့ဥတက်နေဟုတ်ပါဘူးခွန်သုံးလုံးနဲ့၄သုံးလုံးနဲ့ဥတက်နေရဲ့ခွန်သုံးလုံးနဲ့၄သုံးလုံးရဲ့တိတိကျကျသွားလို့ပါအခုတော့တမင်းကြောင့်နဲ့စားနေတယ်တဲ့နော်ဘုံကြောင့်စုမြတ်စံဒီတဲ့ငွေလက်ပြီးပါပြီဟုတ်ကဲ့ပါဒီမှာလေးစုမြတ်စံဒီစုမြတ်စံဒီစုမြတ်စံဒီငွေလက်ပြီးပါပြီကျေးဇူးများကြီးတင်ပါတယ်လူလိန်ကြီးရှိပါတယ်နော်ကျွန်တော်တို့ရွတ်ပြတဲ့ဖုန်းနံပါတ်တွေကိုတော့ပါပါဘုံလုံးနဲ့ဥတက်နေတယ်သုံးလုံးဖြစ်သွားပြီသုံးလုံးဖြစ်သွားပြီအသုံးလုံးဖြစ်သွားပြီမင်းမဟာငွေက6000ကတော့နည်းတယ်မရဘူး။ဘာမှမရဘူး။ဘာမှလေးက6000တိမရဘူး။ကိုကန်ဆယ်ဖို့ဟုတ်ကောမပြတာ။ဒီနေ့တည်းလေးပြ။အဲ့မရဘူး။အဲ့တော့ဥမောဥမောကြက်ကဥမောဆံပြေ။သူမြတ်ဆန်ကြီးရေကျေးဇူးများကြီးတင်ပါတယ်။ဥမောမတက်မထောက်ပါနဲ့ဥမောရေ။တအားတို့တလားကြီးပြက်ကုန်ပါဆို။တအားမင်းချိုးရတယ်ဥမော။ဥမောရမ်းမင်းပြော။ဥမော best တက်တာ။ပြီးရထိုးပေးရတယ်။ဥမောတော့ဆိုတအားတို့မီးလဲထိုးပေးရတော့ကပိတ်ပိတ်လဲကာပေးရတယ်။တော့ကထွက်လို့လဲပြောခံရတယ်ကွာ။မ
မှန်ကြတော့ပါလေပါလားမှန်ကြတာဟိုပေါ်သူဟိုအောက်တဲ့ဥစ္စာကတော့အဲ့လိုညီကိုင်းလို့ဘာလို့ပြန်လာလဲဟုတ်ကဲ့ဟုတ်ကဲ ပုံပေါ်ထုတ်လေးစေယူမယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်